นาเท่านาคุณมิโนเวมบาลาคนเยจารวรินิยังอุมิวอาจารย์นี่แล้วตามนี้ไว้มาออกมาชนิดติภูราดิตนาเป็นนาเชลเลวิโอพุชาวามิฉะนั้นรู้ดินิลิลายามิเจ้าหยากะมันนี้ก็ลิลาเกเรเจ้าอยาเย
อันลิ้นดันเนี่ยวัตถุปิสิโรอลุลุจายามะปาปอล่ะล่ะเนาะอย่างอศีปอล่ะဟုတ်ပြီဒီသဘောကိုဉာဏ်ရောက်အောင်စဉ်းစားဓမ္မဓမ္မသဘာဝကိုသိတာဟုတ်ပြီအဲ့တော့အဲ့ဒီခုနှစ်ယောင်စလုံးကတဲ့နော်ဒီအမဲတုတ်ထားတဲ့ကြောက်တင်ဘုံအမဲကြီးပေါ့နော် black book ပေါ်ကျသွားတော့အဲ့ဒီ black book မှာရှိနေတဲ့ class ကြီးရဲ့အားလုံးကခုနှစ်ယောင်စလုံးကိုဖန်ထားလိုက်တော့ဘာမှပြန်ပြီးတော့မထွက်လာဟုတ်ကဲ့လားမထွက်လာတော့သူကဘာយ៉ាងဖြစ်လို့အ내យ៉ាងအမဲយ៉ាងเนาะအဲ့ဒီလိုပဲဒီအခု white board ပေါ်ကိုအလင်းយ៉ាងနေရပါဖြစ်လို့ကြာလာအဖြူយ៉ាងဆိုတာဟာဘာကိုမှမစုပ်ဘူးသူရှိသမျှအလင်းတက်တွေကိုအကုန်ပြန်ထုတ်ပေးလိုက်အဲ့ဒီတော့အဲ့ဒီပစ္စည်းကဘာយ៉ាងဖြစ်လို့အဖြူយ៉ាងဖြစ်တယ်ဟုတ်ကဲ့လားအလင်းရောင်အာလုံးကိုစုပ်ယူတဲ့ပစ္စည်းကဘာရောင်ဖြစ်တော့အမဲရောင်ဖြစ်တယ်အ내ရောင်ဖြစ်တယ်ဟုတ်ပါလားဒါတွေဟာဘာတွေတော့လုပ်ငန်းဘာလုပ်ငန်းနော်ဝဏ္ဏဓာတ်ကိုဖြစ်အောင်ဝိုင်းဝန်း၍လုပ်နေကြတဲ့ရုပ်တရားများအကြောင်းကိုဉာဏ်ကသိမှဟုတ်ကဲ့ဘာဖြစ်လို့အဲ့ဒီအကြောင်းကိုသိအောင်စဉ်းစားရတာတော့မြင်စိတ်ထဲမှာပါပါအယောင်အစင်းပါတယ်ဟုတ်ကဲ့လားအဲ့ဒီအယောင်အစင်းဟာအပြင်ကရှိတဲ့ဒီဝတ္ထုပစ္စည်းတွေနဲ့အလင်းရောင်နဲ့တွဲဖက်၍လုတ်တဲ့အပိုင်းဒါအပြင်ပိုင်းနော်အပြင်ပိုင်းကဘယ်သူနဲ့ဘယ်သူနဲ့တွဲလုတ်တာတော့ဝတ္ထုပစ္စည်းတို့နဲ့အလင်းဓာတ်တို့ပူပေါင်းဆောင်ရွက်ခြင်းကြောင့်ပါပေါ်လာတာအစင်းဓာတ်ပေါ်တာဟုတ်ပါလားဒါဟာဉာဏ်ရှိသူတို့ရဲ့အလုပ်သာမန်လူတို့ရဲ့အလုပ်မဟုတ်ဘူးဟုတ်ကဲ့ဉာဏ်ရှိသူဆိုတာကလည်းဒီပညာကိုသင်ယူ၍ဒီပညာမှာပါသောအကြောင်းအရာများကိုပောက်ရောက်သိမြင်အောင်စဉ်းစားဓမ္မဒီဉာဏ်ပေါ်တာဒီဉာဏ်ပေါ်မှာဒီအတိတ်တွေကိုသိတာဒီအိဗယ်ကိုသိမှဓမ္မသဘာဝကိုနားလည်ပေါက်ရောက်ကြဟုတ်ပလားအဲ့တော့ဒီကိစ္စလေးတွေဟာသဘာဝတရားတို့အလုံးလုံးနေတာပါလားလို့အဓိကအားဖြင့်မှတ်ယူရမယ်လူတွေအလုံးလုံးနေတာနော်သဘာဝတရားရဲ့အလင်းရဲ့ဝတ္ထုပစ္စည်းရဲ့သက္ခုပဒါရရဲ့ဝိုင်းဝန်းပြီးတော့အလုံးလုံးနေကြတာနော်အဲ့ဒီတော့နည်းနည်းလေးတော့ထပ်ပြီးတော့ဆက်ပြောမယ်တဲ့အဲ့ဒီအလင်းလှိုင်းကြီးကမျက်စီရဲ့ကိုဘာလို့လဲဝင်လာကြတာနော်မျက်စီရဲ့ဝင်လာတဲ့အခါကျတော့မျက်စီတိဆောက်ပုံအကြောင်းကိုတော့ထားတော့ဒီအလင်းလှိုင်းတွေကိုတဲ့ခံယူတဲ့မျက်စီတွေကရှိတဲ့ဂလတ်စီလေးတွေမျက်စီရလည်းဘာနဲ့တိဆောက်ထားတာတော့ဂလတ်စီလေးနဲ့တိဆောက်ထားတာအဲ့ဒီအလင်းရောင်ကိုဖန်တော်ကလစီတဲ့နော်အဲ့ဒါကိုပါခေါ်တာတော့သက္ခုပတာရနော်သက္ခုပတာရနော်အဲ့ဒီအလင်းရောင်ကိုဖန်တဲ့ကလစီများကိုတော့အခုခေတ်စကားကရတီနာခေါ်တယ်နော်သူတို့ရဲ့စွမ်းအားအလွန်ကြီးတယ်သူတကားတို့အလုံးနဲ့မတူဘူးအချားကလစီများနှင့်သက္ခုပတာရတွင်ပါဝင်သောကလစီတို့ဤစွာအာမတူဘူးသူဘယ်လိုစွမ်းနှံသီလားအလင်းရောင်နဲ့ထိတာနဲ့တပြိုင်နဲ့ဒီကလစီကဓာတုဝေဒပစ္စည်းတွေပြောင်းနေပြောင်းနေနော်အဲ့ဒါဟာဘာခေါ်လို့ဆိုတော့အလင်းရောင်ကိုတဲ့ဖန်ယူနိုင်သောစွမ်းအာနော်အလင်းရောင်နဲ့ထိရင်ဓာတ်ပြောင်းလဲသောစွမ်းအားအဲ့ဒီကလစီကို photo sensitive cells ခေါ်တယ်နော်အဲ့ဒါဟာသူ့ရဲ့အစွမ်းတတ္တိဒုသူဟာမြင်ကိစ္စကိုဆောင်ရွက်နိုင်ခြင်းသည် photo sensitive faculty ဆိုတဲ့စွမ်းအားပါလို့ဆောင်ရွက်နိုင်တာနော်အဲ့ဒီသဘောကိုသိမှနော်သက္ခုပတာရဤထူကြသောစွမ်းကြီးဒါတိမှာเนาะအဲ့ဒီမှာတဆင့်တက်တော့ဘာပါသေးလို့ဆိုတော့
ဒီသက္ခုပတာရကိုတိဆောက်ထားသောကလစီမှာနှစ်မျိုးရှိတယ်နော်ကလစီတို့ဤပုံတန်တန်ကလေးတွေကိုကြည့်ပြီးတော့နာမည်ပေးတာပါဒါပညာရှင်တွေကသူတို့မျက်စိနဲ့မိုက်ခရိုစကုပ်နဲ့သေချာကြည့်လို့ဒီကလစီလေးတွေရဲ့တိဆောက်ထားပုံပုံတန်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 ရင်းမတူဘူးတစ်မျိုးကဘယ်လိုဆိုတော့အချောင်းလေးနော်အချောင်းလေးတွေကိုတော့ rod လို့ခေါ်တယ်နော်နောက်တစ်မျိုးကဘာလို့ဆိုတော့စက်ကူလေးတွေကိုกระโดดပုံလှုပ်ထားတော့กระโดดเนาะกုံฉิบเนาะအဲ့ဒီกระโดดပုံกลัดซีလေးတွေဟာတစ်မျိုးเนาะအဲ့တော့အချောင်းလေးတွေကို rod လို့ခေါ်တယ်เนาะกระโดดပုံလေးတွေကိုกုံလို့ခေါ်တယ်เนาะ rod စင်กုံခေါ်တယ်အဲ့ဒါဟာစက်ခုပတာရဖြစ်အောင်တိဆောက်နေတော့တိဆောက်ထားတော့กลัดซีနှမျိုးလို့ဤตันธานะကွဲပြားပုံနော်တန်ထာနာကွဲပြားပုံနဲ့မကဘူးအလုတ်ကိုပါကွဲကွဲပြားပြားလုတ်ပေးရဲ့နော်အဲ့ဒီမှာတဲ့ဒီကုန်းလို့ခေါ်တဲ့ကလစီလေးကြီးကခொနေကပြောခဲ့တဲ့နီတာစိမ့်တာပြာတာဝါတာတို့ကိုသူကခွဲခြံပြီးတော့ပေးနိုင်သောစွမ်းအားပါတဲ့နော်အဲ့ဒီကတော့ဘုံလေးတွေကအစင်းကိုခွဲကြံ၍လုတ်ကိုင်းပေးနိုင်သောစွမ်းအားပါရဲ့เนาะဒါကုန်းမြေအလုံး Now rod ခေါ်တဲ့ထုတ်ချောင်းလေးသဘောနဲ့ရှိနေတဲ့ကလတ်စီလေးတွေကတော့အလင်းအားအမှောင်အားကိုခွဲကြံ၍လုတ်ပေးနိုင်တဲ့စွမ်းအားရှိတယ်เนาะသူတို့စွမ်းအားရင်မတူပါသို့သောနှစ်မျိုးစလုံးပူပေါင်း၍ဆောင်ရွက်ကြတာเนาะအဲ့ဒီမှာတဲ့တိဆောက်ထားကုန်အရာဒီမျက်လုံးမှာအရေးကြီးတဲ့မှန်ဘလူးလေးပါသေးတယ်เนาะအဲ့ဒီမှန်ဘလူးလေးကလူတို့လုတ်တဲ့မှန်ဘလူးလို့ပါပဲเนาะအလင်းရောင်လေးတွေမှန်ဘလူးပေါ်ကြာရင်ဒီမှန်ဘလူးအခုံလေးကအလင်းရောင်လေးကိုဘာလုပ်ပေးရတော့စုပေးတနည်းအားမှာစုပြီးကြာရအောင်လုပ်ပေးတယ်နော်အဲ့တော့ဝင်လာတဲ့အလင်းရောင်လေးတွေကမှန်ဘလူးကိုဖျားပြီးတော့မျက်စိဤနောက်ထိအောင်သွားတာသွားတဲ့အခါကျတော့အလင်းရောင်လေးစုဝေးရဲ့ကြာတဲ့နေရာလေးရှိအဲ့ခုနကပြောတဲ့ retina ဆိုတာကမျက်လုံးရဲ့နောက်တစ်ခုလုံးမှာပြန့်နှံ့နေတယ်သို့တော့အဲ့ဒီအလင်းရောင်လေးတွေစုဝေးပြီးတော့ကြာရောက်တဲ့နေရာလေးရှိတယ်နော်အဲ့ဒါလေးကိုဖိုဘီယာလို့ခေါ်တယ်နော်အဲ့ဒီနေရာမှာတော့ဖြစ်ရင်နဲ့ကုန်းခေါ်တဲ့ကတော့ဘုံကလစီလေးတွေကအများဆုံးစုဝေးနေနော် rod ကနေတယ်နော်အဲ့ဒီတော့တဲ့အခုခေါ်ဝေါ်နေတဲ့သက္ခုပတာရခေါ်တဲ့မြင်ကိစ္စကိုအဓိကဆောင်ရွက်တဲ့နေရာเนาะအဲ့ဒီနေရာလေးဟာဘယ်နေရာတော့ဖိုဘီယာလို့ခေါ်တဲ့အလင်းရောင်များစုဝေးကြရောက်တဲ့နေရာလေးเนาะအဲ့ဒီဟာကိုတဲ့ဒေသနာမှာပါတဲ့စကားကလွန်ခဲ့သောနှစ်ပေါင်း2500ကျော်တည်းကဒီမျက်စိအကြောင်းကိုရှင်းပြထားတော့ဒီသက္ခုပတာရာလေးဤအယွေအစာเนาะအဲ့ဒီတော့အဲ့ဒီခေတုံကသိနိုင်နေနည်းနဲ့ပြောရဲသံဥကောင်းပမာဏမျှတာရှိပါရဲ့เนาะဒါဟာဘုသူရဲ့အယွေအစာတော့သက္ခုပတာရာခေါ်သောအကြည်ယုတ်ကလေးဤအယွေအစာဒီစကားဘယ်တော့မှပြောခဲ့တာတော့လွန်ခဲ့တော့နှစ်ပေါင်း2500ကျော်ကဘုသူပြောခဲ့တာတော့သမ္မာသမ္ဗုဒ္ဓပြောခဲ့တာဟုတ်ကဲ့အေးအခုမျက်စိအကြောင်းကိုအဟုတ်သိပ္ပံပညာနဲ့ခွဲကြံစိတ်ဖြာပြီးတော့ကြည့်လိုက်တဲ့အခါကျတော့လေအခုဘာတွေ့တော့အလင်းရောင်လေးတွေစုဝေးကြရောက်တဲ့နေရာလေးကိုဘာခေါ်လဲဖိုဘီယာအဲ့ဒီဖိုဘီယာလေးရဲ့ဧရိယာကလည်းဘလောက်သာရှိတော့အခုနေ့ကပြောတယ်သံဥကောင်းပမာဏပဲရှိပါတယ်เนาะအဲ့တော့တကယ်ဆိုတော့မြင်ကိစ္စကိုအဓိကဆောင်ရွက်တဲ့နေရာမှာအခုခေတ်သိပ္ပံပညာကဘယ်လိုပြောတော့ဖိုဘီယာမှာအများကြီးအလုပ်လုပ်တယ်ဒေသနာကဘယ်လိုပြောတော့
စက္ခုပတာရမှာအလုလုတယ်အဲ့တော့စက္ခုပတာရဆိုတဲ့စကားနဲ့ဘယ်သူနဲ့တူညီနေရတော့ဖိုဗီယာနဲ့ညီတယ်အရွယ်ပမာဏချင်းနဲ့ဘာဖြစ်လို့တူတယ်ဟုတ်ကဲ့ဒါဘာကိုသိစေခြင်းလို့ပြောနေရတော့ဒီဒေသနာဆိုရာဟာလွန်ခဲ့သောနှစ်ပေါင်း2500ခရီးကစနစ်တကျပြောခဲ့တဲ့အကြောင်းအရာများသည်ယခုသိပ္ပံပညာနှင့်လွန်ခဲ့တဲ့အနှစ်100ကျော်လောက်ကမှဒီစနစ်တွေကိုရလို့စနစ်တကျခွဲဝေလိလာတဲ့အခါအတိချင်းပါဖြစ်တယ်တူတယ်ဟုတ်ကဲ့ဘာအတိတူတာလဲစက္ခုပတာရဤအကြောင်းကိုဝေပြရှင်းပြတဲ့နေရာမှာတူမျှကြဟုတ်ကဲ့အဲ့ဒါဘာကိုသိစေချင်တာလဲဒီအကြောင်းကိုပြောတာဘယ်သူပြောတာလဲသမ္မာသမ္ဗုဒ္ဓပြောတာသမ္မာသမ္ဗုဒ္ဓဘာနဲ့ပြောတာလဲသဗ္ဗညုတဉာဏ်နဲ့ပြောတာအခုရှိနေတဲ့သိပ္ပံပညာရှင်များကဘာနဲ့ပြောရတာလဲကရိယာပစ္စည်းနဲ့ပြောရတာဟုတ်ပါလားအဲ့တော့ဒီသဘောတွေကိုသိမှဒီသေဒနာဤနည်းနည်းဘုံသိမ်မွေးဘုံဒီသေဒနာကိုဟောကြားတော့ဘုရားရှင်ဤဉာဏ်တော်ကြီးမားဘုံဆိုတာကိုမိမိဤဉာဏ်ကရောက်ရုံနဲ့မကဘူးအခုပြောတဲ့ဓမ္မတဘာဝများကိုသိမှဒေသနာကိုအဟုတ်နားလဲတာဟုတ်ကဲ့ဒီဓမ္မတဘာဝတွေကမှမသိရင်ဒေသနာကိုအဟုတ်နားမလဲဘူးနားမလဲရင်ဘာဖြစ်လဲအဟုတ်ပွားများမယ်ဆိုတဲ့အခါကျတော့နားမလဲပဲနဲ့ပွားများလို့မရဘူးဟုတ်ကဲ့လားအရေးကြီးတာဘာဖြစ်တယ်နားလဲမှပွားများလို့ရတယ်အဲ့ဒီနားလဲတယ်ဆိုတာဘာကိုပွားများဖို့ဝိပဿနာภาวนาကိုปวงญาญอันด้วยอเชกันผิดต่อธรรมตภาวะเมียကိုมิมิอิญญานเนี่ยป้ายๆชาๆตีๆชาๆติมาปวงญาญโลยาได้ถูกป่ะล่ะที่อเชกอเยจีล้นๆได้ฤကိုคว่ำจันทร์ใสผ่าပြီးတော့ရှင်းပြတာเนาะအဲ့ဒါလေးอ่ะဘာအကြောင်းကိုပြောနေတာတော့ဒါအထောက်ပံ့ပြုတဲ့သဘာဝတွေယုတ်တရားတွေအလုလုကကိုပြောတာဟုတ်ကဲ့ဒီယုတ်တရားတွေကိုအမိပြုပြီးမှဗာပေါ်လာတာတော့မြင်စိတ်ကလေးပေါ်တာဟုတ်ပြီနော်အဲ့ဒီမြင်စိတ်ကလေးရဲ့မှဗာပါတော့အဆင်းကိုတည်သောသဘာဝပါတယ်မြင်စိတ်ကလေးတဲ့မှဗာပါတော့အဆင်းကိုတည်သောသဘာဝပါတယ်နော်အဲ့ဒီအဆင်းကိုတည်နိုင်အောင်ကအခုပြောတဲ့ယုတ်တရားတွေကဗာလုပ်ပြရတာတော့ဝိုင်းဝန်းပြီးတော့ထောက်ပံ့ပေးရတဲ့သဘောအဲ့ဒါကိုပါခေါ်တော့ပစ္စယဟုတ်ကဲ့လားပစ္စယနဲ့ပြောနေတဲ့24ပစ္စည်းလို့ယွတ်နေတဲ့ဟာဒါပါတယ်တော့ပစ္စယဘာပစ္စယတော့ဉာဏ်စိတ်ကလေးကိုအထောက်ပံ့ပြုနေသောယူပါယုံခေါ်တဲ့အာရမဏပစ္စယဟုတ်ကဲ့လားဒီပစ္စယဟာဘာပစ္စယတော့อารามณปิสยาอารามณปิสยาเลุงงานสินบิลောက်ที่อ๋อเจวุ่นเนี่ยแน่ๆเลยสร้าดีอาจารย์อย่ามะโหเล่ลาลุไม่กุ่นနိုင်มุเนาะจนรู้ว่าดีอเชกันหลောက်กะเลโหติบีสุเย็นเบ้เนาะญินสิกกะเลผิดลาจิงอิอาจารย์ผิดตอยุติยา2ปาบาเน่บาเน่รุอายุเนี่ยပတာဓာတုပူတွဲဆောင်ရွက်၍ဉာဏ်စိတ်ဖြစ်ပါれနော်အဲ့ဒါဟာဗာပညာလေးလာနေတာလားစိတ်တာနုပတနာလို့ခေါ်တော့စိတ်ဤအကြောင်းကိုအာယုံပြု၍ပွားများမဲ့ဝိပဿနာပညာကိုတက်မြောက်အောင်ဝိပဿနာဘာဝနာကိုပွားများနိုင်အောင်ဟုတ်ကဲ့လားဘာကိုပွားများမှာလဲစိတ်အကြောင်းကိုပွားများမှာစိတ်အကြောင်းကိုပွားများတာဘုရားခေါ်တော့စိတ်တာနုပတနာတတိပဌာနာကမ္မထံဟုတ်ကဲ့အဲ့ဒီလိုပွားများမဲ့ယောဂီတွင်ဒီလိုအာယုန်နှင့်ဝတ္ထုခေါ်တဲ့ပတာရတို့ပူပေါင်းဆောင်ရွက်ချင်းကြောင့်ဒါလျင်ဘာတွေပေါ်တာတော့မြင်စိတ်ပေါ်တယ်မြင်စိတ်ထဲမှာပါပါတော့အဆင်းတတ်ပါတယ်ဝဏ္ဏတတ်ပါတယ်နော်အဲ့ဒါလည်းမကားဘူးဒီအလင်းလိုက်တွေကစူဝေးပြီးတော့လှုပ်လိုက်တော့တဲ့နော်စူပေါင်းမိတဲ့သဘောလေးသ
มูหะอะลุกูลุลุตมูหะဆိုရဲအလုတ်ဆိုတာပါလေနော်အလင်းပြောက်ကလေးတွေဝိုင်းဝန်းစုဝေးကြတာကိုတမူဟခေါ်တယ်အဲ့ဒီတမူဟကိုမိမပါပေါ်လာတယ်တန်ဌာနပေါ်တယ်ဟုတ်ကဲ့မြင်တဲ့အထဲမှာပါပါတယ်တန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 ်ပုံပန်းတန်တန်ပေါ်တယ်ဘာဖြစ်လို့တော့အလင်းပြောက်ကလေးတွေစုဝေး၍ပုံဖော်မှပုံပေါ်တယ်နော်အဲ့ဒါကိုပါခေါ်တော့တန်ဌာနပြင်းညက်ပြင်းညက်ဘာလို့ပြင်းညက်ခေါ်တာလဲပြည့်တဲ့တရားလေးကနန္ဒလုတ်ပြီးတဲ့ဟာကပါတယ်အလင်းဒတ်ဟုတ်ကဲ့လားယူပဒတ်အဲ့ဒါလေးတွေကစူဝေးပေါင်းဆက်ပြီးလို့ဒီပုံတန်တန်လေးဖော်ပြီးမှဘယ်သူကဖော်ပြီးမှာတော့ယူပါယုံကပုံပန်းတန်တန်လေးကိုဖော်ပြီးမှဝိညာဏဓာတ်ကပုံပန်းတန်တန်မှန်သိတာဟုတ်ကဲ့လားပုံပန်းတန်တန်မှန်စိတ်ကသိတယ်ဆိုတာဘယ်သူကဖော်ပြီးမှာတော့อายุเนวัตถุวัตถุปุด้วยပြီးတော့ဖော်ပြီးမှာဟုတ်ကဲ့လားအဲ့ဒီတော့သိအောင်လုပ်ပေးတာကပါတယ်အာယုန်เนวัตถุအထူးသဖြင့်အာယုန်ကသိအောင်လုပ်ပေးရဟုတ်ကဲ့လားဗျာအာယုန်နော်ယူပါယုန်ယူပါယုန်ကသိအောင်လုပ်ပေးတာကလေးကိုဘင်းဘယ်သူကသိရတာလဲစိတ်ကသိရတာဟုတ်ကဲ့လားအဲ့တော့သိအောင်လုပ်ပေးတဲ့သဘောကိုပါခေါ်တော့ဆိုတော့သိအောင်လုပ်ပေးရဟုပညာပညာပေးတိပညာပေးတိသိအောင်လုပ်ပေး၏သိအောင်လုပ်ပေးတာဘယ်သူကလုပ်ပေးနော်အာယုံကလုပ်ပေးနော်အာယုံကသိအောင်လုပ်ပေးတဲ့အတိုင်းပဲဝိညာဉ်လေးကသိရလို့ဒီဝိညာဉ်လေးသိတာဟာဘာသိလို့ခေါ်တာတော့ပညာတိဟုတ်ကဲ့လားဝိညာဉ်လေးကသိတာဘယ်သူကလုပ်ပေးတာကိုသိနေရတော့อายุงะลุบไปซะเหมะกูเป็นตูอ่ะตีเนียะลุไอ้ตะโบเนี่ยตีได้ตะโบกูบาขอร้องปัญญาติเอ้อปัญญาปัญญาเนี่ยပြောနေတဲ့စကားရဲ့အတိတ်ပဲကိုနားလည်ဖို့ဟုတ်ကဲ့လားပညာထဲမှာဘာလို့ပါနေအစင်းပါလာပြီးတော့ဘာပါတော့ပုံပန်းတန်တန်ပါရဲ့เนาะအဲပြီးတော့ဘာပါလေဟုတ်လားအဝေးအနီးကိုသိတယ်ဟုတ်ကဲ့လားအဝေးအနီးကိုမသိဘူးလားသိတယ်အဲ့ဒါလည်းပါလေနော်ပညာပဲဝေမှန်သိတာနီးမှန်သိတာဘယ်သူကလုတ်ပေးတာတော့အာယုံကလုတ်ပေးတာအဲ့တော့အာယုံကလုတ်ပေးတဲ့အတိုင်းပဲဝိညာဉ်လေးကသိတာအဲ့တော့အဲ့ဒီဝိညာဉ်လေးသိတဲ့အသိကိုဘယ်လိုခေါ်ရတာတော့ပညာတိသိအောင်လုတ်ပေးတဲ့အတိုင်းသိတာနော်ပညာတိဆိုပါလေနော်သိအောင်လုပ်ပေးတဲ့အတိုင်းသိရလားဘယ်သူကသိအောင်လုပ်ပေးတာတော့အာယုံကသိအောင်လုပ်ပေးတဲ့အတိုင်းသိတဲ့စိတ်မျိုးကိုဘာစိတ်ခေါ်လဲပညာတိစိတ်ဟုတ်ပါလားအဲ့ဒီလိုဓမ္မသဘာဝတို့ရောက်သိတိုင်အောင်စဉ်းစားဆင်ခြင်၍စိတ်အကြောင်းကိုလေ့လာနေတဲ့ပညာစိတ်တာနုပတ္တနာဟုတ်ပါလားအဲ့ဒီသဘောကိုပေါက်ရောက်မှပေါက်ရောက်မှဒီဓမ္မတွေကိုနှလုံးသွင်းနိုင်ဆင်ញင်နိုင်ပွားများနိုင်ပါပါเนาะအဲ့တော့အခုသေးသေးချာချာကြည့်တော့နည်းနည်းနောက်ထပ်တစ်ချင်းပြောလိုက်အောင်မယ်အဲ့ဒီမှာခொနည်းပြောတဲ့သက္ကုပ္ပတာရာလေးဒီဆောက်တဲ့နေရာမှာတဲ့ပါးပါတော့နှစ်ခုပါတယ်ရော့စင်ကုန်းအချောင်းလေးတွေနဲ့ကြော်လေးတွေအဲ့ဒီမှာတဲ့ပဋိသရေဒီကလေးကတချို့ပုဂ္ဂိုလ်များမှာတဲ့ကုန်းခေါ်တဲ့ပါခေါ်တော့အယောင်ခွေးတဲ့ကလပ်စီးတွေနေမပါတဲ့လောက်ပဲရှိကြပါတဲ့လောက်ပါတယ်နော်အဲ့ဒီအခါကျတော့အဲ့ဒီပုဂ္ဂိုလ်ဟာဝင်လာတဲ့အလင်းကအစိမ့်ဝင်လာတဲ့အနီဝင်လာတယ်သို့သောခွေးချမ်းစိတ်ဖြာ၍အလုံးလုံးပေးမဲ့ကုန်းကမပါတော့သူပါဖြစ်တယ်အစိမ့်မှန်လည်းမသိပါနော်အနိမန်လည်းမသိပါဘာမပါလို့တော့သက္ခုပတာရတဲ့မှာအလင်းရောင်ကပြီးသည့်အနိအစိမ့်အခြင်းကိုခွဲကြားနိုင်တော့ကုန်းခေါ်တဲ့ကလာစီများမပါခြင်းကြောင့်အယောင်မခွဲနိုင်ဘူးအဲ့ဒီပုဂ္ဂိုလ်ကိုဘယ်လိုခေါ်တော့ကာလာဘလိုင်းနော်ကာလာဘလိုင်းဆိုတာရှိ
배가 싸게라는 어디그리 대그리가 에리마 아영 알롱만 옛날 막 꿰라나무 대추가 아세이네 아니 막 꿰나무 아미야도 앞에 아세이니 막 꿰라 대추가 아와네 아비야 막 꿰다푸 에리루 꿰비야 너 다리하 바리루 대바와 대야리 배에칭가 싸게라는 ပတိတ္တိ တည်ခြင်းကလေးကသူတို့ရဲ့ကမ္မတတ္တိဟာအာမကောင်းဘူးเนาะအယောင်အစဉ်ပြည့်စုံအောင်ကြည်နိုင်အောင်မြင်နိုင်အောင်ဒီစားရုပ်မှာမပါလာရှာလို့သူတို့ကြီးခေါ်တယ်ဒီစားရုပ်ကလေးတွေကလုံမပေးလို့မမြင်ဘူးဗျာเนาะအဲ့ဒီသဘောတွေကပါတယ်နော်တဘာဝတရားတွေဘာနဲ့ဆက်နေရလဲကံစွမ်းအာနဲ့ ကံစားယုံနဲ့ဆက်နေတာအခုအမြင်ကိစ္စဆောင်ရွက်တဲ့ယုတ်တွေဟာဘာယုတ်တွေလဲကံစားယုတ်တွေเนาะသူတို့ကံဥဆောင်တဲ့ယုတ်တွေเนาะအဲ့တော့ဒီသဘောတွေကိုတဲ့မိမိရဲ့ညာနဲ့မှတိလာမြင်လာနားလည်လာမှဩဖျားရှင်ဟောတော့ဒေသနာများဟာဒီလောက်တိမ်တိမ်မွေ့မွေ့နဲ့နဲ့နဲ့ရှင်းပြခဲ့တဲ့ ธรรมดิตนาญาบาล่ะหรือติลามะมิมิญญังอ่ะพระရှင်อิกุณโฑกูขัมมันนึกอย่ามิมิญญังนี้เนี่ยจิไล่တော့บาติตัวเนาะตัปปิญญุตญญังอิอย่าเจวอนบาล่ะเนาะอลนเต็มมุ่ยได้อาจารย์อย่าเมียกูเลยเว้ยติบาล่ะพระติได้อันใต้ရှင်းပြแกလို့ အခုပြစ္ဆုတ်ပံမှာနှစ်ပေါင်း2500ကြာပြီးတော့လဲပဲကျွန်တော်တို့ဒီပညာတွေဒီအမွေတွေကိုရယူနေတာပါလို့သိပါတယ်အဲ့လိုသိခြင်းဟာဘာဖြစ်လို့ဖြာရှင်ဤဂုံတော်ကိုကြီးညိုနိုင်တဲ့ကြီးညိုစိတ်များလဲပွားများရပါတယ်သရတရားလဲပွားများရပါဒီတရားဓာတ်အားတွေဟာဘာကိုအကျိုးပေးတော့ ဒီတရားများကိုတိုးရွိတိုးရွိနားလည်အောင်သင်ယူလိုသောစိတ်စင်ကြင်လိုသောစိတ်စဉ်းစားလိုသောစိတ်များကိုဖြစ်ပေါ်လာအောင်အားပေးပါတယ်เนาะအဲ့ဒီသဘောတွေကိုသိမှဘာရဲ့အကြောင်းကိုသိရတော့စိတ်အကြောင်းကိုသိရစိတ်အကြောင်းကိုသိအောင်လေ့လာနေရပါတယ်ဝိပဿနာပညာဒါကိုသိပြီးမှဘာလုပ်ကြတော့ စိတ်ဤစွမ်းအားပွားများလာအောင်ကြိုးစားရမယ်เนาะဘာပွားများအောင်စိတ်ဤစွမ်းအားပွားများလာအောင်ကြိုးစားရမယ်เนาะအဲ့ဒီမှာတည်းတည်းချာချာစဉ်းစားတော့เนาะအခုခေတ်အသုံးနှုံးလေးတွေနဲ့ပြောပါအဲ့ဒီဝိညာဏဆိုတဲ့ဓာတ်ကလေးဟာတဲ့ရိုးရိုးအခုခေတ်စကားနဲ့ပြောရင်တဲ့အင်္ဂလိပ်လိုပြောရင်ပါတယ်ဒီလား awareness เนาะတိတဲ့သဘောလေးတက်တက်ကပါတယ်နော် awareness ခေါ်တယ်เนาะအဲ့ဒီ awareness ခေါ်တဲ့တိတဲ့သဘောလေးတိတဲ့သဘောလေးဘာကိုတိနေတာရောအာယုံကိုတိနေတာပါเนาะအဲ့ဒီမှာအဲ့ဒီမှာထူးတဲ့အချက်ကလေးကိုကြည့်เนาะရုပ်တရားများကိုလေ့ကျင့်ရင်လည်းရုပ်စွမ်းအားတွေတက် ဥပမာပြောရင်အလေးမှတဲ့လူတွေလေ့ကျင့်တော့ပေါင်တရာမှတဲ့နှရာမှတဲ့သုံးရာမှတဲ့ဘာလို့လို့လဲလေ့ကျင့်လို့ရုပ်စွမ်းအားတွေတက်လာဟုတ်လား mechanical energy muscle strength တက်လာတာเนาะဘာလို့လို့လဲလေ့ကျင့်လို့အဲ့ဒီသဘောနဲ့ထပ်တူเนาะဒီဝိညာဏဓာတုခေါ်တဲ့နန္ဒကလေးเนาะ သူ့ကိုလေလေ့ကျင့်ပြီးရင်ဗာတက်လာမှာနော်သိအားတက်တယ်နော်ဗာပြောတာတော့အဝေယနက်စ် အဲ့ဒီမှာအင်္ဂလိပ်စကားလေးတလုံးထပ်ဆင်လိုက်အောင်ဒီဂရီအော့ဖ်အဝေယနက်စ်ဗာတယ်နော်သိအားလေးကိုဘယ်လိုခေါ်လဲဒီဂရီအော့ဖ်အဝေယနက်စ်နော်အဲ့ဒါလေးဟာလေ့ကျင့်ခန်းနဲ့လေ့ကျင့်လို့ရှိရင်သိအား တက်လာတယ်เนาะအဲ့ဒါအလွန်အရေးကြီးတယ်ဟုတ်ပါလားအဲ့ဒီတိအားလေးတက်လာလေလေတဘာဝကိုပူ၍မြင်လေလေဟုတ်ပါလားမြင်လေလေဆိုတာပါတော့ဝိပဿနာခေါ်တဲ့အထူးမြင်တော့အမြင်ဓာတ်တွေ
ရတာထူးသောအမြင်လေးရလာတယ်နော်ဒါဟာလက်ကျင်ကံနဲ့ဆက်နေနော်အဲ့ဒီသဘောလေးတွေကိုမိမိတို့ညာကရောက်လာလေလေဘုရားရှင်ပေးတဲ့ဤဟာတကယ်လက်ကျင်ရင်တကယ်ရရှိတဲ့စွမ်းအားတွေပါလားလို့သိမှာပါနော်အဲ့တော့ကျွန်တော်တို့အခုဒီကိုယ့်ရဲ့စခန်းမှာနာယုလိကျင်ရေးနာယုလိကျင်ရေးလို့ပြောတဲ့အလုပ်ကိုလုပ်မယ်ဆိုရင်အခုပြောတဲ့အခြေခံဓမ္မသဘာဝများကိုသိပြီးမှနာနဲ့ယုနှစ်ပါးကိုလိကျင်နိုင်မှာဟုတ်ပါလားဒါကြောင့်မို့လို့လိုအပ်တဲ့တရားများကိုကျွန်တော်တို့လေ့လာနေတာเนาะအဲ့တော့အခုသေးသေးချာချာနှလုံးသွင်းဆင်ញင်ဖို့အဓိကအချက်ကိုပြောပါမယ်เนาะအခုသိခြင်းမြင်ခြင်းတို့เนาะမျက်စိနဲ့မြင်လို့သိတာနားနဲ့ကြားလို့သိတာအဲ့ဒါဟာဗါတယ်တော့သဘာဝတရားတွေအလုံးလုံးတာအာယုန်နဲ့ဝတ္ထုတို့ပူးတွဲအလုံးလုံးလို့เนาะသောတာဝိညာဉ်ဖြစ်တယ်သက္ခုဝိညာဉ်ဖြစ်တယ်အဲ့ဒီမှာဘာကိုခွဲကျင်တာတော့သဘာဝတရားတွေအလုံးလုံးလို့ကြားနေတာဟုတ်ကဲ့လားအခုကြားနေတာဘာလို့လို့ကြားနေတာတော့သဘာဝတရားတွေအလုံးလုံးလို့ကြားနေတာဒါပေမဲ့လို့ငငယ်တုန်းကတည်းကသင်လာတာဘလို့ကြားလာငါကြားတယ်ငါကြားတယ်ဒီပြောနေမလားအေးအဲ့ဒီငါကြားတယ်ကအမှန်တရားလားသူဟာအစွဲကြောင့်ငါကြားတယ်လို့လုံနေတာကြားခြင်းသဘာဝသည်ဒီကိစ္စတွေလုံလို့ထို့အတူငါမြင်တယ်ငါမြင်တယ်လို့လုံနေတာသဘာဝတရားတွေအလုံးလုံးနေလို့မြင်တယ်ဆိုတာကိုမသိဘူးမသိဘူးဟုတ်တယ်မလားဟုတ်မသိတာမဟုတ်လားအေးအဲ့ဒီမသိတာကိုဘာခေါ်တော့အဝိဇ္ဇာအဲ့ဒီအဝိဇ္ဇာအမြဲတမ်းဘာလုံနေတာလဲဖုံးလွှမ်းနေအဝိဇ္ဇာကိုပယ်ရင်ပယ်ဖို့အတွက်ဘာလုပ်ရမှာလဲပညာသင်ရမယ်တက်လာတဲ့ဝိပဿနာပညာနဲ့အဝိဇ္ဇာကိုဖယ်နိုင်အောင်ကြိုးစားရမယ်ဟုတ်ပါလားအဲ့တော့ငါသိတယ်ငါမြင်တယ်ငါကြားတယ်ငါတတ်တယ်ဆိုရဲအစွဲအမှားတွေကိုပင်နိုင်ဖို့အတွက်အခုလို့ဖခင်ကသင်ပြီးတော့ပညာများကိုနားလည်အောင်ကျွန်တော်တို့အခုပထမအဆင့်ဘဟုတုတပညာဖြစ်ရပါပြီနော်ဒီပညာများကိုရပြီးတော့ထပ်၍ထပ်၍ဉာဏ်နဲ့စဉ်းစားပါစဉ်းစားပြီးလို့ရှိရင်လက်တွေ့လည်းပဲပွားများပါဒါဟာဖခင်ရှင်ဤတပိသာသမီများရဲ့လုပ်ငန်းအမှန်ပါဒီတဲ့အရေးကြီးတဲ့အလုပ်ဘဝမှာမရှိဘူးတန်ត្រာမှာမရှိဘူးဒီအလုပ်တွေဟာပါတယ်နော်အရေးကြီးဆုံးအလုပ်ပါဒီသဘောလေးတွေကိုမိမိရဲ့စိတ်အစဉ်မှာတည်တည်ချာချာထင်ထင်ရှားရှားသိပြီးတော့ထူသောတရားမြတ်သောတရားများကိုပွားများနိုင်အထောက်နိုင်တော့သူတော်ကောင်းများဖြစ်ကြပါစေ